အခုပြောပြမယ့်အဖြစ်အပျက်လေးကိုနားမထောင်ခင်လိုက်တစ်ချက်နှိပ်ချင်းဖြင့်စီကူအဖွဲ့သားများကိုအားပေးကြပါဦးခင်ဗျာ။လွန်ခဲ့တဲ့နှစ်20ခန်းလောက်ကတောနယ်ဘက်တွေမှာတပို့တွေတပေါင်းလာရီဆိုဖျားပွဲတွေနဲ့တိတ်စီကလွန်လာတယ်ဗျာ။ကျွန်တော်တို့အေယာရီတိုင်းကရွာတွေမှာတော့အခုခေတ်လိုမျိုးစတေရှိုးတို့ဘာလို့မပေါ်သေးတာကြောင့်ပိတ်စအဖြူကြီးဘော်ကိုမိမောင်ထိုးပြတဲ့ပိတ်ကားလို့ခေါ်တဲ့ရုပ်ရှင်မျိုးကိုအလူအယက်တွားကြည့်ချင်ရပါတယ်။အခုခေတ်လိုမျိုးရုပ်လက်မှတ်တွေဝယ်စရာမလိုပဲနဲ့ကွေးမြင့်ကျဲကြီးထဲမှာကြိုက်တဲ့နေရာကြိုက်တယ်လို့ထိုင်ကြိုက်တယ်လို့ကြည့်လို့ရတယ်ဗျ။ဘလောက်ကျဲတယ်လဲရှင်းရှင်းပြောရရင်ထိုင်နေရင်းနဲ့သိပောက်ရင်တော့အမျက်မမြင်ရပါဘူး။မယုံမရှိနဲ့ဗျ။လူဟုလို့ပြောပြတာပါ။ချားရတဲ့ရာသီမှာပစိုးချုံပြီးတော့ကိုနေထူနိုင်တို့ကိုတိရတဲ့ဆိုးတို့ရဲ့မပြိနိုင်သေးတဲ့တော်လိုင်းရေကားတို့ကိုကျော်စောဟိန်တို့ရဲ့လေပေါ်ပြန်တဲ့ရာဇဝင်ကားကိုကြည့်ရတာကလည်း feeling တစ်မျိုးပါပဲကိုကိုတိုင်းတော့ကြည့်နေရင်းနဲ့သူရဲ့ကောင်းဖြစ်ခြင်းစိတ်ပေါက်ပါတယ်ကဲကြောက်ရတော့မယ့်အပိုင်းကိုပြောကြရအောင်ပါဒီနေ့မှာတော့ကိုချက်ကြီးတို့ထိုင်းရင်ဆိုင်မှာတာဝရဲ့ဖို့တုတ်ရဲ့တန်ချောင်းတို့ငငယ်ချင်းတို့ရောက်ထိုင်းရင်တောင်းရင်နဲ့စကားလက်ဆုံးကြာနေကြပါတယ်သူတို့ကငငယ်ကလေးကတယောက်ချောင်းတယောက်တိပြီးပြောမနာဆိုမနာတွေပါဒါမှမဟုတ်အချင်းချင်းတော့တန်ရုံးစဉ်ရှိကြပါတယ်ဟေးရဖို့တုတ်မင်းပါကြီးဥတို့နေမကောင်းလို့ဆိုဘယ်လိုဖြစ်တာတော့ကွာဟေးကွာမနေ့တော့ကလေဟိုဘက်ယူကဖျားဘွဲကိုသွားတဲ့ကြိုင်းတို့လှည့်နေလိုက်ပူတာအပြာမသေးအချောက်ခံရလို့တဲ့ဟာဟာတေးရဟုတ်လားဘယ်လိုချောက်ထားတော့ရှင်နာစိတ်ဘလူးပင်ထီပါပဲဟာအတန်းကဘလူးဖြစ်သွားတာပါလေပြီးတော့ခုနအဖေနဲ့သူ့အဲ့မှာဘာလုပ်မှာလဲညီမလေးမင်းအတန်းဘလူးဖြစ်သွားလဲတမျိုးကြီးပဲနော်ဒီအခါမှာတော့နောက်ကပါလာခဲ့တဲ့ကောင်မလေးကတည်းရဲ့မအသွင်ကိုပြောင်းလဲသွားပါပြီဘာဖြစ်လို့လဲကိုကြီးရဲ့ဒါကျမရဲ့ပင်ကိုတန်မဲလေဒီအတန်းကြားတဲ့အခါမှာဥတုတ်ကြီးနောက်လှည့်ကြည့်လိုက်တော့မျက်နှာတစ်ခုလုံးစုပ်ပြတ်နေပြီးကြောက်စရာကောင်းလို့နဲ့တေးမကိုတွေးလိုက်ရပါတယ်ဥတုတ်ကြီးဟာကြောက်လို့နာကြောင့်တေးမကိုရှောင်ရမ်းပြီးဒုနဲ့ရိုက်ချလိုက်ခါလဲမောင်ထွက်ပြေးခဲတော့တယ်ဗျအဲ့ဒါပဲဟေးအောင်ဟေးအခုအိမ်မှာအဖျားဝင်နေပြီနေပါဦးကွာစိတ်ဖလူပဲဟုတ်လားစိတ်ဖလူပဲပေးစီသေးတယ်မလားသူကဘလို့နေမှာလဲဒါမှမဟုတ်ပန်းလာကောက်ထားများလားတရေဆိုတာလေယုံရတဲ့အရာမဟုတ်ပါဘူးကွာကိုတုတ်ကြီးကလည်းဖုန်ချောင်းတတ်တယ်လीတရားရလက်ဆင်ပေးခြင်းလို့လှုပ်တာလည်းဖြစ်နိုင်တယ်အေးတောက်ပါအေးရောဒီညဒိုးလက်ဖျားဘွက်တောက်ဖို့အကြောင်းပြန်လာပြီကွာဘာလဲဖိုက်တင်းကားပြမှာမဟုတ်လို့လားမဟုတ်ဘူးကွာစပယ်တို့မိသားစုလည်းဒီနေ့ဖျားဘွက်သွားကြမှာတဲ့ဒီညဦးလေးကျော်ဟင်စာကားကိုပြမှာကွာစပယ်အဖေကဦးကျော်ဟင်စာကားဆိုအသေးကြိုက်ထားတယ်ဟာဒါဆိုငါမတော်သားတဲ့ချစ်သူလေးကိုတွေ့ဖို့အခွင့်အရေးရပြီပဲဟာသွားကြမယ်ဟေးအောင်သွားတာဟုတ်ပါပြီမန်းကြီးကမရှိဘူးဟာအာပတ်စံများကွာငါမှ50ရှိတယ်မကြီးစရာ50ဘူးသုံးတော့ဆိုတော့တို့တညာလုံးဝါလို့ရတယ်ကွာဟေးအောင်ဟေးပတ်စံငါကြမ်းမမယ်ဟာစ
Sabah ni tu ya bu adik abe. Sabah surah garo tawa deh tu buban ni ada, suami anak ho uya joy tami pih par. Tawa tu mau buban lagi dah, nenek jual si babi. Dah macam ni ni gama turu abe, uya joy doa jang, anak kahburan, kui mata kebab. Dah macam ini jaro ujo hanya jesu jang, tawa kui ija lagi babi. Nina masih belum yang mesti bawa ka. Oh, cuma masih belum naya yang mesti terhalu ba. Ha, masih belum yang mesti sudah berani untuk jauh bawa ka. Yang podo ye, saya cuci nak lawat siurah le, biar mana zaman le, lakuan le mabe. Hari ini ma, terus naya mesti mui gani, lelaki, epi gili tolar aku, cahala iya pare. Kamu iya no, piah wego, ludo apa pi, biar lah hantu lepia. Nah jauh lah tu, suara kita guang sih, pilih ni kepala. Ha, guang ye, to lah ini lah. Pihak boleh lula pura lah piak. Eh, hote hiang ni, to susu si nama ka. Tapi cakap ni sebelum ini sih ya juga. Ela jauh ni le, mian mau nak kaya lah pi. Tapi, mana tu yang kaya? Pihak boleh buat la. Ha, asli ada mung ni piti ni. Lihat ni piak, di mana sebelah ni pare? Pemal le gua. Zabelu tak apa lagi, pihak baik itu jauh lebih. Nana baik itu tak ada cara. Kamu Zabelu dekat mana mina lah? Mana orangnya no? Mana bau ha? Tuar dekat pihak baik itu jauh lebih. Menu ror kuro ror kuwe no hiang ni. Ngah tuah bihe? Oh ni dah ni mama gua. Siapa yang makan no Zabel? Hari luna itu ror sam mau lah kebari. Podo ni tanjung aro, nenek ro caw lah kebari. Di luar sana mau lain, sebelum bersih jauh do, sebaga atau orang ini sabiul lah baru le. Ya bi, langsung kalau bi rajin suno. Di dalam cala yang ada kama, tawar itu yang sebaya siap baku, lagi lagi do, sebaya mahu dua de, jauh sekali kau nanti mahu tu lagi apa? Yang ini, kita ye ha, naik jauh naik, naik jauh naik. Tawar itu yang dah jauh lama jang, abian jahin, terdui masuklu, pihak boleh matu arah be, syakuk dah, abian bi gaya baru de. Hari ni nyah salu, tawar itu yang abian terbi, ciri banjara, naya itu yang cari tiga be. Nama jawab hong jawa siaroh jemangku, telai mata, tada tua ke cara ba. Taro tawar itu yang ada, api beli be api bar. Ini biar-biar macam saya pilih lima sah dengan video ku hari ini cipin sikit upaya tanya ku apa yang jawab no. Ini lo aku dia lah biar-biar le pilih macam tujuan lagu biar-biar cuma kerja. Di pilih biar ku jangan ya duga lo sensi ada biar. Nama aku dia pilih lo kau bayar. Sensi asal adik lo tanya biu. Kalau ya cawan tu mungkin mama pergi dalam ni biar. Demi umur tu bahaya biar. Mida zua mian lo saya upaya macam jual bandar dia lah ku biar apa.
ကဲအဖြစ်ပြလေးကိုတေချာပြောပြတော့မယ်ဗျာဒီနေ့မှာတော့ကိုတေဖေတရားစိုက်တရမတရားလို့အင်းရှိကကိုပြစ်ပေါ်မှာရွှေနွေအိုးလေးဖေးချပြီးငင်းကြီးလေးနှံ့နေရင်းနဲ့တွေးနေခဲ့တယ်ဗျ။ဘယ်အချိန်တရားပါမလဲပေါ့။အခုအထိဆိုင်လာမငားသေးတော့ဆိုင်လာငှရင်တီးဖို့ကိုပြောတာပါ။ကိုတေဖေပြောကိုတေဖေဟာဘာသူပါလိဟာဟေးဘာသူတုံးကွာကျွန်တော်နာမည်အောင်လှပါဗျ။ဆိုင်လာငှတာပါอ๋อဟုတ်ကဲ့ဟုတ်ကဲ့လာပါခင်ဗျရင်းနှီးချမ်းတော့ပါဦးချံဝါကနေကိုအောင်လှဆိုသူကစိုက်လာငှတာလို့ဆိုတော့ကိုတေဖေတယောက်ချိတ်ပြောသွားပါတယ်သူတီးရတော့မယ်ဆိုတဲ့အတွေ့နဲ့ပေါ့ဗျာနို့နေပါဦးဒါနဲ့ကျုံနာမည်ဘလို့တီးရတော့ဗျကျုပ်ကအဲ့လောက်လည်းနာမည်မကြီးသေးပါဘူးဗျာပြီးတော့ဆိုင်းရဘာမှလိုက်တီးရမှာလဲဗျဩဒီလိုပါကိုတေဖေရာကျုပ်ကတပြေတော့ရွာကားဗျရွာမှာကျုပ်ပါကြီးဆုံးသွားလို့အခုသူ့နာရီမှာဆိုင်းနဲ့ဖြိုးပေးချင်တာကျုပ်ပါကြီးကလည်းခင်ဗျားတို့အဖေကိုတိတ်ကြိုက်ထားဗျ။တူမတဲခင်ကလေးကပြောခဲ့တာ။သူတရင်ကိုတေဖေတို့ဆိုင်နေနိုင်လို့တဲ့။ဟာကျုပ်တို့ကအလူဝဲတို့မင်္ဂလာဝဲတို့မှာပဲတည်တာဗျ။အာသူဘာမှတခါမတည်ဘူး။လောက်ပါဗျာ။ကျုပ်ပါကြီးကခင်ဗျားကိုတအားသဘောကျတာ။ခင်ဗျားတည်ပြီမှသူအသေးဖြောက်မှာဗျ။ဟာဘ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 ာတည်ရမှာတော့ဗျ။ဆိုင်ကိုပြောတာပါဗျာ။လောက်ပါလောက်ပါဗျာနော်။อ่าဟုတ်ပြီဗျာဟုတ်ပြီไล่ดีไปมั้ยကျွန်တော်တို့အဖွဲ့ကဂျမ်းမဲ့ဆိုတော့လူက900လောက်ပဲရှိတယ်စားစီတောက်စီခံနိုင်နေမလားဟာဒါကတော့စိတ်မပူနေဖြူရှယ်ကျုံမွင့်ပါဗျာဟာဟာတိတာဒီတိတာဒီဟုတ်ဟုတ်ကဲ့ပါဗျာဒါဆိုဘယ်နေ့လာခဲ့ရမလဲနိုင်က18ရက်နေ့တပတ်ခါဗျာမန္တပိုင်းလောက်လာခဲ့ပေါ့ဒီလိုနဲ့ကိုတေဖေတရားစိုက်အငှားရတော့တိရတော့မယ်ဆိုပြီးဝမ်းသာနေသလိုနိုင်ဆိုတော့လည်းတနေ့တော့ကြောက်နေမိပါတယ်ဒါမှမရထားတဲ့ကလေးတွေရဲ့ဈေးစကားကြောင့်ရလာတဲ့အလုပ်ကလေးကိုလက်ခံလိုက်ရတာပါကိုတင်ဖေဟာနိုင်ရောက်မဲ့နေ့မှတိုင်းခင်တရက်အလို18ရက်နေ့နေ့လယ်ကလေးကတပြေတော့ရွာကိုထွက်လာခဲ့ပါတယ်သူ့အဖွဲ့သားတွေနဲ့စိုင်းပစ္စည်းတွေကတော့18ရက်နေ့မနက်ပိုင်းလောက်မှရောက်လာချမှာပါဒီလိုနဲ့ညနေစောင်းတော့နိုင်အိမ်ကိုရောက်လာခဲ့ပါတယ်ဟာကိုတင်ဖေဒီနေ့တွေရောက်လာပါလားဟုတ်တယ်ကောင်းလာရေးကျုပ်ကတိတ်လောတတ်တာဗျဒီနေ့ကလေးကစီစဉ်စရာစီစဉ်ရအောင်ဆိုပြီးထွက်လာခဲ့တာမနက်ဖြန်မနက်ပိုင်းတော့ကျုပ်အဖွဲရောက်လာလိမ့်မယ်ဟုတ်ပါဗျာညနေကလည်းစောင့်နေပြီရေမိုးချိုးပြီးတော့ထမင်းစားလိုက်ပါဦးပြီးရင်မနက်ကြတီးရအောင်မှာဆိုတော့ဒီညတော့စောစောအိပ်လိုက်ပေါ့အဲနောက်ကိုတင်ဖေးလဲရေမိုးချိုးစတော့စကားပညာပြောပြီးအိပ်ရဝင်ခဲ့လိုက်ပါတယ်ဒီလိုနဲ့ညဘက်ပိုင်း17နာရီလောက်ရောက်သွားတော့ဖဲဝိုင်းကလူတွေလည်းဘာကြောင့်မှမသိစောစောအိပ်ပြောသွားခဲ့ကြတယ်ဗျကိုတင်ဖေးဟာလည်းညစနေပိုင်းလောက်မှအိတ်သားဆိုတော့အိမ်မပြောတဲ့ချက်အိပ်ပြောတဲ့ချက်နဲ့အိမ်နေခဲ့ပါတယ်ညနေပိုင်းရောက်လာတော့ပဝန်းချင်းကလည်းနည်းနည်းအေးလာခဲ့တယ်ဗျတစ်ချက်တစ်ချက်ခွေးဥတန်းကြီးကလည်းနားရဲ့အိမ်မှာအရာသူတွေအဖို့ချောချမ်းစီဟာကောင်းလွန်လှပါတယ်ဒီလိုနဲ့ခဏနေတော့မိဖို့ကြောင့်ဘက်ကနေအိုးရီခွက်တွေလှန်လှောနေတဲ့အတန်းစားတောင်းနေတဲ့အတန်းတွေကိုကိုတင်ဖေးကြားလာရတယ်ဗျပြီးတော့ရွာတွေကခွေးဥတန်းကလည်းတဖြည်းဖြည်းနဲ့အနာကပ်လာတယ်လို့ပူပူကျဲလာခဲ့ပါတယ်အားကြောကိုတေဖေချောချမ်းချမ်းနဲ့ခေါင်းထောင်ကြည့်လိုက်မိတယ်ဗျ။ဒါမှသူအိတ်တဲ့နေရာနဲ့မိဖို့ကြောင့်ကနည်းနည်းလှမ်းနေတော့သူအိတ်မြတာဝဒဝါမြင်နေရပါတယ်။ဂျန်တဲ့သူတွေကလည်းအိတ်နေလိုက်ကြတာတခေါခေါနဲ့ဆိုတော့ကိုတေဖေကသိကျင်နေတဲ့စိတ်နဲ့မိဖို့ကြောင့်ကိုဖြေးဖြေးချင်းတွားကြည့်ခဲ့တယ်ဗျ။အဲအချိန်မှာပဲကိုတေဖေတရားမင်းလိုက်ရတဲ့မြင်ကွင်းကြောင့်အယံကိုလန့်သွားခဲ့ပါတယ်။ဘာလို့လဲဆိုတော့သူ့အရှိမမျက်လုံးပြူပြူမျက်ကွင်းညိုညိုအသားအရည်တွေကပုပ်ပပွားနဲ့ခံမှန်းကြီးအသက်60အရွယ်လောက်ရှိတဲ့အဖိုးကြီးတယောက်ထမင်းဟင်းတွေကိုအာရပါရစားနေတာကိုတွေ့လိုက်ရတယ်ပါပြီးတော့အဲ့ဒီသူကကိုတေဖေကြည့်နေတာကိုသိသွားဟန်နဲ့အနောက်ကိုလှည့်လာခဲ့ပါတယ်ဒီခါမှာတော့ကိုတေဖေတယောက်ဒီလူကနာယီကသေသွားတဲ့အဖိုးကြီးဆိုတာသိလိုက်ရပါပြီဒါကြောင့်အဲ့ဒီနာယီအိမ်ကနေကိုတေဖေအသက်ကိုထွက်ပြေးသွားခဲ့ပါတယ်အဲ့ဒီလိုသူပြေးနေတဲ့တစ်ချောင်းမှာလည်းအနောက်ကနေပြေးလိုက်လာတဲ့တွေဂျီမောတန်တွေကိုသူကြားနေရတယ်ဗျ။အဲ့ဒီရွာတွေကနေအတော်အကြာပြေးလာခဲ့ပြီးတဲ့နောက်ရွာထိပ်တော်ဆန်အနာအယောက်မှာအတန်တစ်ခုကိုကိုတင်ဖေးကြားလိုက်ရတယ်ဗျ။
မင်းရွာနဲ့နေမိတ်ကြောင်ပြေးလိုက်ရင်အဲ့ဒီကောင်လိုက်မလာနိုင်တော့ဘယ်ကမှမသိတဲ့အတန်းကြောင့်ကိုတင်ဖေပက်ပက်လေးကိုလိုက်ကြည့်လိုက်တော့တပင်တပင်အနားမှာနတ်ကုန်းအသေးလေးတစ်ခုကိုတွေ့လိုက်ရပါတယ်အဲ့ဒီအခါမှာကိုတင်ဖေတရားစိတ်ချလက်ချဖြစ်သွားကပင်မနဲ့အရှိန်ချောင်းရောကြောက်လန့်လာတာချောင်းရောအဲ့ဒီနေရာမှာပဲသတိလျက်သွားခဲ့တော့တယ်ဗျမနက်ရောက်တော့နာရီအိတ်ကနေကိုတင်ဖေပျောက်သွားတာကြောင့်ကောင်းလာအပါအဝင်ရွာသားသုံးလျောက်ကိုတင်ဖေကိုနေရာအနှံ့လိုက်ရှာခဲ့ပါတယ်နောက်ဆုံးကြမှာရွာထိပ်ကနတ်ကုန်းနားမှာအိပ်ပျော်နေတဲ့ကိုတင်ဖေကိုတွေ့လိုက်ရတာပါပြီးမှဝိုင်းနှိုးကြတော့ကိုတဖေနှုတ်လာတဲ့အခါမှာကောင်းလာအပါဝင်ရွာသားအလုံးကဘလို့ဖြစ်လို့ဒီကိုရောက်နေတာလဲဆိုတာကိုမိခဲ့ကြပါတယ်။ဒီတော့ကိုတဖေကညအတွေ့ခဲ့တဲ့အဖြစ်အပျက်ကိုပြန်ပြောပြခဲ့တာပေါ့ဗျာ။ဒါမှမဟုတ်သူဘလို့ပဲပြောပြောအကုန်လုံးကယုံကြည်မှုမရှိကြပါဘူး။ပြီးတော့အလုံးကကိုတဖေကိုနားရိပ်အိမ်စီပြန်ခေါ်ကြပေမဲ့ကိုတဖေကတော့လုံးဝကိုပြန်မသွားရဲတော့ဘူးဖြစ်နေခဲ့ပါတယ်။ဘာလို့လဲဆိုတော့ညတော့ကကြောက်စရာအဖြစ်အပျက်ကိုမြင်တွေ့ခဲ့ရလို့ပါ။နောက်တော့ကောင်းလှတို့လည်းခွန်မရတဲ့အစုံရွာကိုပြန်သွားကြပြီးတဲ့နောက်အခေါင်းထဲကအလောင်းကိုတွားဆစ်ဆစ်ခဲ့ကြပါတယ်။အဲ့ဒီအချိန်အလောင်းရဲ့ပါဇက်မှာဟင်းရီတွေစီတွေပေးနေတာကိုတွေ့လိုက်ရပြီးခြေထောက်မှာလည်းရှုနေပေးနေတာကိုတွေ့လိုက်ရတယ်ဗျ။ဆေးလူကြီးတွေပြောဖို့အရဆွေးတော့အလောင်းကိုဖုတ်တဲ့ဝင်စီပြီးစားလာတောက်တာဖြစ်နေတယ်လို့ခြေထောက်ကိုရှုပေးနေတာကလည်းကိုတင်ဖေးရဲ့အနောက်ကိုပြေးလိုက်တာဖြစ်နေပါတယ်။ဒီတော့ကိုတင်ဖေးကြုံရတဲ့အဖြစ်အပျက်ကိုအလောင်းကနားလည်သွားခဲ့ကြတာပေါ့ဗျာ။ကိုတင်ဖေးဟာလည်းနောက်တစ်ခါနာရီအိမ်မှာစိုင်းလိုက်တီးရတော့မယ်ဆိုရင်ဘယ်တော့မှလိုက်မတီးတော့ဘူးလို့ဆုံးဖြတ်လိုက်ပါတော့တယ်။ဟုတ်ကဲ့ပြောပြခြင်းနဲ့အဖြစ်အပျက်လေးကတော့ဒီလောက်ပါပဲခင်ဗျာ။သူ့နာမည်ကဆရာကျောင်းလူကကျောင်းတယ်လို့ဖွန်အားလဲကျောင်းပါတယ်။ဒီရွာလေးကိုပြောင်းလာခဲ့တာလည်းလာပိုင်းလောက်ပဲရှိသေးတယ်ဗျ။ဆေးဆရာဖြစ်တယ်လို့ဘိန်းတော်ဆရာဆိုရင်လည်းမမပါဘူး။အခြားနေရာတွေမှာနာမည်နဲ့လိုက်အောင်ကျောင်းရင်ကျောင်းမယ်။စေကူတာတို့အောက်လန့်ပြူစားတာတို့သုံးသရဲဝင်ပူတာတို့ကိုအတော်နိုင်နေအောင်ကုသနိုင်သူပါတို့ရွာအနီးတစ်ဝိုက်မှာတော့ဆရာကျောင်းရဲ့စေပညာအစွမ်းကအတော်လေးနာမည်ကြီးပါတယ်ညနေခင်းတခုမှာအေကူတယောက်တော်တဲ့ကနေထင်းခွေပြီးတော့သူ့အိမ်ကိုထင်းစီထိုင်းရင်းနဲ့ပြန်လာခဲ့တယ်ဗျသူ့မှာကအေးမောင်ဆိုတဲ့အကူတယောက်ရှိပြီးမိဘတွေကတော့မရှိကြတော့ပါဘူးညီအကိုနဲ့ရောအချင်းချင်းချစ်ခင်ရိုင်းပင်းကြပြီးအလုပ်တွေကိုလည်းမခိုမကန့်နဲ့စူးစမ်းလုပ်ကင်ကြပါတယ်အလုံးနဲ့အေကူဟာရွာအဝင်လက်မရောက်ခင်အပေါ်သွားကျင်လာတာကြောင့်အဘယ်တပင်သားမှထင်းစီကိုချပြီးတော့ဒေသွားပေါက်ခဲ့တယ်ဗျကိစ္စပြီးနောက်ထင်းစီပြန်ကောက်ထမ်းပြီးရွာထဲကိုဝင်လာခဲ့ပါတယ်။ထူဆန်းစွာနဲ့အေကိုအိမ်ပြန်ရောက်ပြီးတိတ်မကြခင်မှာတကူလုံးတုံးတက်ပြီးတော့နေမကောင်းဖြစ်လာခဲ့တယ်ဗျ။ခဏကြာတော့အကိုဖြစ်သူအေးမောင်ပြန်ရောက်လာပြီးသူ့ညီအိယာရဲ့လဲနေတာကိုတွေ့တော့ပြပြတလဲဝင်လာခဲ့ပါတယ်။ညီလေးအေကိုဘယ်လိုဖြစ်တာလဲ။နေမကောင်းဖြစ်တာလား။အဲ့အချင်းဘေးအိမ်ကဒေါ်လေးမိခိုင်ကအိမ်မောင်ပြောနေတာကိုကြားလို့အိမ်မောင်ကိုရောက်လာခဲ့ပါတယ်။ဟုတ်တယ်ထင်းနဲ့ငါတူရဲ့ညနေရထင်းခွေပြီလို့ပြန်လာတော့အကောင်းသားဟဲ့။အိမ်ရောက်မှရုတ်တရက်ဖျားသွားတာနေမှာဒေါ်လေးလည်းနင့်ညီညီးနေတဲ့အတန်းတော့ကြားတယ်။ပြီးတော့နောက်မလောက်တော့ပါဘူးဆိုလာပဲအိမ်မောင်ရဲ့။အိမ်မောင်သူ့ညီကိုအသေးချာကြည့်လိုက်တော့အေကူကတခုခုကိုကြောက်တယ်လို့နဲ့ညီးနေတာကိုတွေ့လိုက်ရတာကြောင့်အတော်လေးစိတ်ပူသွားခဲ့ပါတယ်။ဆိုတော့သူတို့ရွာကဆေးဆရာဆရာကြောင့်ကိုအမြန်သွားပေးမို့အိမ်မောင်ဆုံးဖြတ်လိုက်တယ်ဗျဒေါ်လေးဒါဆိုကျွန်တော်ဆေးဆရာသွားပေးလိုက်အောင်ပဲဗျအတော့အတူကိုခဏကြည့်ထားပေးပါဦးနော်အေးအေးမြင်မြန်သွားဂယုဆိုင်လည်းသွားအောင်အဲဒီနောက်အိမ်မောင်ဟာသူ့ညီအေးကိုကိုဆိုးရိမ်ပူပန်မှုများစွာနဲ့ထားခဲ့ပြီးဆေးဆရာသွားပင်ခဲ့ပါတယ်အချိန်ကည၈နာရီခန့်ရှိနေခဲ့ပါပြီဆရာကြီးဆေးဆရာရှိလားဗျဆရာအေးရှိတယ်ကွာဘာဖြစ်လို့လဲငါကြီးကျုံကြီးနေမကောင်းဖြစ်နေလို့ဗျကိုရီတအားပူနေလို့ဆရာကိုလာပေးတာပါအေးလိုက်ခဲ့မယ်ခဏလေးအဲ့နောက်ဆရာကျောင်းကသူ့ယူနေကြဆေးလွယ်အိတ်ကိုလွှဲပြီးအိမ်မောင်နဲ့အတူလိုက်သွားခဲ့ပါတယ်
စေးစရာကအိမ်မောင်ရောက်လာတော့လူနာကိုတစ်ချက်စမ်းသပ်ကြည့်လိုက်တယ်ဗျပြီးတော့ဖျားစင်ဘက်လှဲ့ကခဏကြာအောင်မျက်စိမှိတ်နေပြီးတခုခုနဲ့ဆက်သွင်းနေပုံရပါတယ်အင်းဘာမှမဖြစ်ပါဘူးကွာတစ်ပင်တစ်ပင်အောက်မှာခွင်မတောင်းမနဲ့အပေါ်ဆုံးပြီလို့အဲ့အပင်မှာရှိရတဲ့ရေကမကြည်နဲ့လို့လှုပ်လိုက်တာရတယ်ငါဖြည့်ရှင်းပေးမယ်ဒါပေမဲ့ကြက်သုံးကောင်နဲ့ပတ်စံနဲ့လိုတယ်ကွာဒီလိုလို့ငါ့ကိုကြက်နှစ်ကောင်နဲ့ပတ်စံသုံးတော်ပေးလိုက်တကောင်ကြက်မင်းတို့ချက်ပြုတ်ပြီးရွာဝင်းရဲ့ပြင်းမာပင်မှာသွားဆက်သားချီမနှက်ပြန်ကောင်းသွားလိမ့်မယ်ကြက်သုံးကောင်ကတော့အဆင်ပြေတဲ့ဆရာရဲ့ပတ်စံအကြသုံးတော်ဆိုတော့တော်တော်များတယ်ဗျကျွန်တော်မှဒီလအတွက်သုံးမှ2000ပဲရှိတယ်ဩမတူရဲ့လူတဲ့ဟာဒေါ်လေးဆရာယူလိုက်နောက်မှပြန်ပေးပေါ့ဟုတ်ကဲ့ကျေးဇူးပါတော့ဒေါ်လေးဆရာကြောင့်ပြန်သွားပြီးတဲ့နောက်အိမ်မောင်ကညာရင်းချင်းချက်ကိုအမြန်ချက်ပြီးရွာအဝင်ကပြိမာပင်ကိုတွတ်ဆက်သားခဲ့ပါတယ်ပြီးတော့သူ့ညီကိုခွင့်လွှတ်ပေးဖို့အသေးအချာတောင်းပန်ပြီးတော့မှအိမ်မောင်အဲ့ဒီနေရာကနေပြန်လာခဲ့တယ်ဗျမနက်ရောက်တော့အေကိုတယောက်ပဂရီအတိုင်းပြန်နေကောင်းသွားခဲ့ပါတယ်ဒီတော့ဆေးဆရာကြီးဆရာကြောင်ရဲ့ပညာစွမ်းကအရန်ထက်ကြောင်ရွာလူတွေကြားထဲမှာပျော်စမန်တွင်းလာခဲ့တာပေါ့ဗျာထိုးစားနာတစ်ခုကအိတ်ကိုနေပြန်ကောင်းပြီးရက်အနှဲငယ်ကြတော့ရွာထဲကလူတွေတယောက်ပြီးတယောက်နေမကောင်းဖြစ်လာခဲ့တယ်ဗျာဖြစ်တာကတရက်နှစ်ရက်ခြားကိုဖြစ်နေကြတာပါငှက်ဖျားလည်းမဟုတ်တလို့ဘာရောဂါမှမသိဘဲနဲ့ကိုရီပူအဖျားတွေတက်ပြီးတော့ညင်းညူနေကြတာဗျာဆိုတော့ရွာရဲ့နိုင်မကြီးဆေးဆရာဆရာကြောင်စီကိုအမြန်တော့ပြကြရတာပေါ့ဗျာထူဆန်းစွာနဲ့ဆရာကြောင့်စီကိုရောက်ပြီးတရက်ကြာတာနဲ့အဲ့ဒီဖျားနာတဲ့လူစီကအမြင်မသိယောဂါကယူပစ်တယ်လို့ပြောက်သွားတတ်တယ်ဗျ။ဒါမှမဟုတ်ဆရာကြောင့်စီမှာတွားကူတဲ့ရွာသားတွေနောက်ပိုင်းမှာစီးပွားရေးအတော်လေးကိုကြက်တဲလာကြပါတယ်။ဘာလို့လဲဆိုတော့ဆရာကြောင့်ကစစ်ကူတာဇေယျကိုအရန်တောင်းလို့ပါ။ကျန်နှကောင်သူ့အတွက်အမြဲတမ်းတောင်းတယ်လို့ပတ်စံကိုလည်းရွာသားတွေနှစ်လလောက်ရှာရတဲ့ပတ်စံပမာဏကိုအာမနာတန်းတောင်းတတ်ပါတယ်။ရွာသားတွေခမမမြင်နိုင်တဲ့ယောဂါကြောင့်သာပြရတာဆေးဆရာကိုတိတ်ပြီးတော့အမြင်မကြည့်ကြပါဘူးတညမှာတော့ဟိုဘက်ရွာမှာကိစ္စရှိလို့သွားပြီးရွာကိုပြန်လာတဲ့အိမ်မောင်တယောက်ဆရာကြောင့်အိမ်ရှိမှာဖျက်လာခဲ့တယ်ဗျအဲ့အချိန်ဆေးဆရာကသူ့ရဲ့အိမ်နောက်ဖေးကိုကြက်နှကောင်ကင်ပြီးထွက်သွားတာကိုအိမ်မောင်မြင်လိုက်ရပါတယ်ပုံစံကမတင်ကားစရာဖြစ်နေတာကြောင့်ဆေးဆရာရဲ့အိမ်နောက်ဖေးကိုအိမ်မောင်လိုက်ချောင်းကြည့်ခဲ့တယ်ဗျအဲ့အချင်းစီးစရာကအိမ်တော်ဖေးကမြောက်ဝေပင်မှာချက်နှကောင်ကိုအရှင်းလက်လက်လဲလှိပြီးမဲမဲတက်တက်နဲ့အကောင်တကောင်ကိုကျွေးနေတာကိုအိမ်မောင်တွေ့လိုက်ရပါတယ်အဝါစားစားငါကောင်ကြီးမင်းတော်ဝင်ရရွာသားတွေကိုနာမကျန်းဖြစ်အောင်လုပ်စီးကူပေးဖို့ကငါတော်ဝင်ထားဒုနည်းရောက်ပိုင်းဒီရွာသားတွေစီကအဝါကြိတ်လို့ရတယ်တကယ်တော့စီးစရာဟာအသွင်မြောင်းအွန်လန်းစရာတူဖြစ်ပြီးအရင်အပတ်ကအေးကိုနေမကောင်းဖြစ်တော့ကစစ်ကူပေးနေအကြံတစ်ခုရသွားခဲ့တာပါဒါကြောင့်ရွာအပြုံထွက်သွားပြီးအေးကိုကိုမကျေနပ်လှုပ်လှုပ်လိုက်တဲ့တရဲကိုသူ့အစီကလှုပ်ခိုင်းဖို့သူ့ပညာစွမ်းနဲ့ခေါ်လာခဲ့တာဖြစ်ပါတယ်ပြီးတော့သူ့အိမ်နောက်ဖေးကတစ်ပင်မှာမွေးထားခဲ့ပြီးရွာသားတွေကိုနေမကောင်းဖြစ်အောင်လှုပ်ဖို့ခိုင်းစေခဲ့တာပါအခြေအနေကိုအိမ်မောင်ရိတ်စားမိသွားခဲ့ပြီးဒီဆေးဆရာကတရေမွေးထားတယ်ဆိုတာကိုအိမ်မောင်သိသွားခဲ့ပါတယ်။ဟောတင်းကတရေမွေးထားတာ ው တို့ရွာသားတွေကိုဒီဆေးဆရာဒုက္ခရောက်အောင်လုပ်နေခဲ့တာပဲ။ငါရွာသားတွေကိုအမြန်ပြောမှဖြစ်မယ်။အဲဒီနောက်အိမ်မောင်ဟာညရင်းချင်းပဲရွာလူကြီးစီကိုသွားခဲ့ပြီးသူ့တွေ့ခဲ့တဲ့များအားလုံးကိုပြောပြလိုက်ပါတယ်။ဒီတော့ရွာလူကြီးကအယံစိတ်ဆိုးသွားကသူ့ရွာကိုလူလည်လာကြအောင်လားဆိုပြီးလူအမြန်စုခဲ့လိုက်တယ်ဗျ။ပြီးနောက်တကြီးဥဆောင်နဲ့သူတို့အဖွဲ့ဆေးဆရာအိမ်ကိုထွက်လာခဲ့ကြပါတယ်။ဆေးဆရာအိမ်ရောက်တော့တကြီးဘာမှပြောရသေးခင်ပါပဲ။နောက်ကလိုက်လာတဲ့ရွာသားတွေကအယံစိတ်ဆိုးပြီးဆေးဆရာကိုဝိုင်းရကြတော့တယ်ဗျ။လူတွေရဲ့ရိုက်ထားကိုခံရတာဆိုတော့အောက်လန့်ဆရာဆိုရင်လည်းဘာမှမခံနိုင်ပါဘူး။ရွာသားတွေကဝိုင်းရိုက်လိုက်ကြတာဆေးဆရာမတော့ခြေတော်တွေကျိုးသွားသလိုကိုရီလည်းနှလုံးနဲ့အထီအောင်ဖြစ်သွားခဲ့ပါတယ်ဒေါ်ဘီဒေါ်ဘီရောက်နေပြန်ကြမယ်တကြီးနဲ့ရွာသားတို့အဖွဲ့ထွက်သွားပြီးတဲ့နောက်ဆရာကြောင်ဆိုတော်သူဟာရိုက်နှက်ခံရတဲ့တန်းကြောင်ကျမ်းပေါ်မှာလဲကျကျနေခဲ့တယ်ဗျအဲ့ဒီဟာစပြီးတရွာလုံးကလည်းဆေးဆရာအယောင်ဆောင်အော်လန်ဆရာရဲ့အကြောင်းကိုအကုန်သိသွားကြတာကြောင့်ဘသူကမှစိတ်ကူတာမပေးဘဲပြစ်ထားခဲ့ကြပါတယ်
ညတညမှာဆရာကျောင်းတရားရှိနေအိတ်နေတဲ့အချိန်အိတ်ခေါမို့ဘောခဲကြတန်းကျောင်းရှုတ်တရဲနိုးလာခဲ့တယ်ဗျပြီးတော့အိတ်ထရန်တွေကိုတပုံးပုံးနဲ့ထုတန်တွေကိုပါကြားလာခဲ့ရပါတယ်ဆရာကျောင်းဟာခြေတော်ကျိုးထတာကြောင့်ထမကြည့်နိုင်ပေမဲ့ဘာဖြစ်တာလဲဆိုပြီးအိတ်ရဲကနေအခြေအနေကိုစောင့်ကြည့်နေခဲ့တယ်ဗျအဲ့ကျေသူမွေးထားတဲ့တရေကသူ့ဘောကိုလုံစားကြီးရောက်လာခဲ့ပါတယ်ပြီးတော့သူ့အစာမကျွေးရကောင်းလားဆိုပြီးဆရာကျောင်းကိုလဲပင်းညစ်တာတော့တယ်ဆရာကျောင်းဟာအရင်ကအောင်လန်းဆရာဆိုပေမဲ့အခုကျမကြီးမကောင်းတာကြောင့်သူမွေးထားတဲ့တရေလုံးသမားကိုညင်ခံရင်းနဲ့နောက်ဆုံးအသက်ထွက်သွားခဲ့ပါတော့တယ်နှစ်ပတ်လောက်ကြာတော့ရွာသားတယောက်ဆေးဆရာအင်ရှိကဖြတ်အလာအပုတ်နဲ့တစ်ခုကိုရသွားခဲ့တယ်ဗျဒါကြောင့်မတင်ကားရာနဲ့ဆေးစရာအိမ်ကိုသွားကြည့်တော့အိမ်ပေါ်မှာပုတ်ပွားပြီးတင်းနေတဲ့ဆေးစရာကိုတွေးလိုက်ရပါတယ်။ဒါတော့အဆိုပါရွာသားကအဲ့ဒီအကြောင်းကိုရွာကတာဝန်ရှိသူတွေကိုအ мян သွားအကြောင်းကြားလိုက်တာပေါ့ဗျာ။ဆေးစရာအမိခံဆရာကျောင်းသေဆုံးပြီးတဲ့နောက်မှာတော့ရွာတဲ့ကဘသူမှထူးထူးဆန်းဆန်းရောဂါတွေမဖြစ်တော့သလိုဘသူမှလည်းပတ်စံမကုန်ကြတော့ပါဘူး။ဟုတ်ကဲ့ဇာလန်လေးကဒီလောက်ပါပဲခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။မိဘဆိုတာကတော့သားသမီးတွေသူတို့အပေါ်ကိုဘလောက်ပဲမယိုင်ဆိုးသွမ်းနေပါစေဘလောက်ပဲမသိတတ်ပါစေစိတ်ဆိုးခြင်းမရှိဘဲနဲ့သားသမီးအပေါ်အရန်ချစ်ကြတဲ့မေတ္တာရှင်ကြီးတွေဖြစ်ပါတယ်ကျွန်တော်မိတ်ဆွေတို့ကိုလည်းအချိန်မလွန်ခင်မှာမိဘကျေးဇူးကိုသိတတ်နားလည်တတ်ဖို့ဒီဗီဒီယိုတွေကအကြောင်းအရာလေးနဲ့အသိပေးလိုက်ချင်ပါတယ်ခင်ဗျဆိုတော့ထုံးစံအတိုင်းလိုက်လေးတစ်ချက်နှိပ်ပြီးကျွန်တော်တို့ဆက်မဲ့အကြောင်းအရာလေးကိုခန်းစားလိုက်ကြရအောင်ပါလုံကရနေ20ခန်းလောက်ကအိမ်လေးတအိမ်မှာအမေဖြစ်သူဒေါ်အိညွယ်ရဲ့တားဖြစ်သူအောင်ချမ်းရဲ့သမီးကြီးဖြစ်သူမတ်စင်မရဲ့နေထိုင်ကြပါတယ်မိသားစုစီးပွားရေးလဲပတ်ဖို့အတွက်အသက်ကြီးနေပြီဖြစ်ပေမဲ့ဒေါ်အိညွယ်တရောသမီးဖြစ်သူနဲ့အတူဈေးပန်ကောင်းရွက်ပြီးရွာစဉ်လှည့်ကအသည့်အရွယ်ရောင်းနေရတယ်ဗျတနေကုန်လှည့်ပတ်ရောင်းရတဲ့ငွေကသူတို့မိသားစုအတွက်မပိုရှံမှုဆိုပေမဲ့အဆင်ပြေပြေလောလောဆယ်ဆယ်တော့စားနိုင်နေကြတာပေါ့ဗျာမဇေမာခမရမာတော့လှလာပပကြွကြွကောကောနဲ့နေရမယ့်အရွယ်ဆိုပေမဲ့ဘဝပိကံကြောင့်မိခင်ဖြစ်သူနဲ့အတူဈေးပန်ခေါင်းရွက်ပြီးစားဝတ်နေရေးကိုစူးစမ်းရုံးကန်နေရရှာပါတယ်။ဒေါ်အင်းွယ်ကလည်းသူ့သမီးအခုလိုလုပ်နေရတာကိုမြင်တော့စိတ်ထဲမှာမကောင်းရှာဘူးပေါ့ဗျာ။တာဖြစ်သူအောင်ချမ်းကတော့လူခန္ဓာကိုတောင့်တင်းပြီးအလုပ်လုပ်ဖို့အရွယ်ကောင်းဆိုပေမဲ့ဂျွာရဲကလူစိုးလူမိုက်တွေနဲ့ပေါင်းတင်းကတောက်စားပြောပါနေခဲ့တယ်ဗျာ။စကားပြောမယိုင်ကြမ်းတတ်တယ်လို့အမေဖြစ်သူကလည်းမထင်မထင်တဲ့အတိုင်းရိုက်နေတတ်တဲ့သူပါဒီနေ့မှာဒေါ်အိညွယ်တရဈေးရောက်မကောင်းတာကြောင့်အိမ်ရှိမှမိုင်းနေခဲ့တယ်ဗျအဲ့ဒီအချိန်အောင်ချမ်းကအလောတကြီးပုံစံနဲ့အိမ်ကိုပြန်ရောက်လာခဲ့ပါတယ်အမေအာဒေါ်အိညွယ်ဒေါ်အိညွယ်ကြောက်ခေါနေရလေမကြောက်လားဘာဖြစ်ပြန်ပြီလဲသားရဲ့အမေကနားနည်းနည်းထိုင်းနေလို့ပါအတက်ကလည်းကြီးနေပြီလေကွယ်ဒေါ်စမ်းမအပေါ်လေးပြောမနေနဲ့ပတ်စံ5000လောက်ပေးစမ်းဖဲသွားရိုက်မလို့ဟဲတားရေ5000လောက်ကြီးကိုအမေကဘယ်ရရမလဲတနေ့ကုန်ဈေးရောက်ရတာမှ2000လောက်ပဲရတာလေပြီးတော့ဖဲသွားမရိုက်ပါနဲ့တားရေဖဲဝိုင်းနေရရံများတယ်တားရေဟင်းကောင်းတာလေးနဲ့ချက်ကျွေးမယ်ခဏနေထမေးစားရအောင်နော်တာမစားဘူးဗျာမဟုတ်ထားညီးမနေစမ်းနဲ့ကျောက်ကိုပတ်စံပေးပေးစရာပတ်စံမမရှိတာတားရဲ့အမေမဘလို့လုံး9000လောက်ကြီးရှိမလဲကွဲ့ဖဲရိုက်မသွားပါနဲ့ရောနော်တားအဲ့အချိန်မှာအောင်ချမ်းကအမေဖြစ်သူကိုရိုက်နှက်ပြီးပတ်စံမရရအောင်တောင်းနေခဲ့ပါတယ်အာကွာဒီမိမကြီးလားလိမ့်နေတယ်ပေးစံလို့ပြောနေပေးထက်လို့နားတော့မယ်အဲ့ဒီအချိန်အမဖြစ်သူမတ်စင်မှာရောက်လာခဲ့တဲ့အတွက်ဟဲ့အောင်ချမ်းငါတို့ပတ်စံဘလို့ရှားရလဲနင်သိလားတို့သားမီတနေ့ကုန်ဈေးပန်းကောင်းရပြီလက်ရောင်းရတာဟဲ့အမေကလည်းအသက်ကြီးနေပြီနင်ဘလို့လုံးလိုက်တာလဲအမေတခုခုဖြစ်သွားရင်ဘလို့လုံးမလဲဟဲ့နင်ရှားမရှိစမ်းနဲ့ဟာငါ့ကိုပတ်စံပေးလိုက်ရနေပြီဒီဟာမကြီးကငါ့ကိုမရှိဘူးဆိုပြီးတော့လိမ့်နေတာတကယ်မရှိလို့မပေးတာဗောဟဲ့နင်ဖြုံးညင်နမနင်သွားရှာပါလားအဲ့ဒီအချိန်မှာအောင်ချမ်းကအမေဖြစ်သူကိုရိုက်ပြီးပတ်စံအိတ်ကိုအတင်းလူယူခဲ့ပါတယ်ပေးစမ်းဆိုကဲကွာမပေးချင်ဘူးအမလေးငါမေကိုလုံးပြလိုက်တာချီစမ်းတေးနာကောင်နေအိပ်ပြန်မလာခဲ့နဲ့အ
ောင်ချမ်းဟာအမဖြစ်သူပြောတာကိုလုံးဝဂရုမစိုက်တယ်လို့မိခင်ဖြစ်သူကလည်းညတာချင်းမရှိရိုက်နှက်ခါဖဲဝိုင်းကိုထွက်သွားခဲ့ပါတယ်အမေဘာဖြစ်သွားသေးလဲအမမဖြစ်ပါဘူးတမီးရဲ့ဒီကောင်လေးနဲ့ရောခတ်ပါတယ်ရှိသမျှပတ်စံနဲ့အကုတ်ယူသွားပြီဒီနေ့တော့တို့သားမိဆံမြောက်တွေပြုတ်စားကြရအောင်နော်တော်ရွာဘက်ရဲ့ညအချိန်ဟာ၈နာရီလောက်ထိုးတာနဲ့တရွာလုံးတိတ်ဆိတ်နေပြီးလူတွေအကုန်လုံးအိယာဝင်ကုန်ကြပါပြီ။ဒီအချိန်မှာအောင်ချမ်းတယောက်ရွာထဲကိုဟိုဘက်ရွာကနေပြန်လာခဲ့တယ်ဗျ။ဒါပေမဲ့ထူးထူးဆန်းဆန်းဒီနေ့ကျမှခွေးတွေကအယံ့ဦးအယံ့ဟောင်းနေတယ်လို့ပါပဲ။ပြီးတော့ခွေးတွေကအောင်ချမ်းအောင်ကြည့်ပြီးဟောင်းနေကြပုံရပါတယ်။ခွေးဟောင်းတန်းနေကြောင်းအောင်ချမ်းတော့ကြိုးတဲ့စိတ်လာတယ်လို့ခန်းစားလာခဲ့ရတယ်ဗျ။ဒီလိုနဲ့သူ့အိမ်အနားကိုတဖြည်းဖြည်းနဲ့ရောက်လာခဲ့ပါတယ်။တခြားအိမ်နေမှာတိတ်ဆိတ်နေပေမဲ့ထူးထူးခြားခြားသူ့အိမ်မှာတော့လူတွေကိုစွတ်စွတ်စွတ်နဲ့တွေ့နေရတယ်ဗျ။ဒီလိုနဲ့သူ့ channel ကိုဝင်သွားခဲ့တော့အိမ်အောက်မှာဖဲဝိုင်းနေရှိနေတာကိုသူတွေ့လိုက်ရပါတယ်။အောင်ချမ်းတယောက်သူ့အိမ်မှာဘာတွေဖြစ်နေတာလဲဆိုပြီးစဉ်းစားမရဖြစ်နေခဲ့တယ်ဗျ။ဒါပေမဲ့ဖဲဝိုင်းကလူတွေကလည်းသူလာနေတာကိုမမြင်ကြတယ်လို့ပါပဲ။ဘသူမှအရေးတရူမလုပ်ကြပါဘူး။ဒါကြောင့်ဖဲဝိုင်းဘေးမှာထိုင်နေတဲ့သူတို့ရွာကကိုဖိုးအေးကိုတွားမေးကြည့်ခဲ့တယ်ဗျ။ကိုဖိုးအေးကျုပ်တို့အိမ်မှာဘာတွေဖြစ်နေကြလဲလဲဗျ။ပြီးတော့ဒီလူတွေကရောဘာလို့ဖဲရိုက်နေကြလဲ။သူမေးနေပေမဲ့ကိုဖိုးအေးကမကြားသလိုနဲ့ဘာမှပြတ်မဖြေခဲ့ပါဘူး။ဒါတော့အောင်ချမ်းကစိတ်တူတူပြီးပြီးကိုဖိုးအေးကိုလှမ်းရှိုင်လိုက်တယ်ဗျ။ဒါပေမဲ့ထူးဆန်းစွာနဲ့လေဟာနဲ့တခုကိုရိုက်လိုက်ရတယ်လို့မျိုးကိုဖိုးအေးရဲ့အသားကိုမထိခဲ့ပါဘူး။အောင်ချမ်းနဲ့လန့်သွားပြီးသူ့လက်ကိုသူထိုးဆန်းစွာနဲ့ကြည့်နေခဲ့ပါတယ်။ဘာတွေဖြစ်နေရလဲဟာ။ဒီလိုဘာလို့ထိမိရလဲ။အမေဘာမှလဲ။အောင်ချမ်းတရအခုကြမှာအမေလို့ခေါ်လိုက်တာကြောင့်မျက်ရည်တောင်ဝဲကျင်တယ်လို့ဖြစ်သွားခဲ့ပါတယ်။အဲဒီနောက်သူ့အမေကိုလွမ်းတယ်လို့လို့ဆွေးတယ်လို့လို့ဖြစ်လာလို့အမေဖြစ်သူကိုအိမ်ပေါ်မှာတက်ရှာခဲ့တယ်ဗျ။အပေါ်ရောက်တော့သူ့အမအစင်မကအိမ်ပေါ်ဝမှာထိုင်းငိုနေတာကိုတွေ့လိုက်ရပါတယ်။အမနေမလို့ငိုနေရလဲ။အမေရောအမေဘာဖြစ်လို့လဲ။ဒါပေမဲ့သူ့အမကငိုပဲငိုနေကသူ့ပြောတာကိုဂရုမစိုက်ခဲ့ပါဘူး။ဒါကြောင့်အောင်ချမ်းဟာအမကိုပြောမရတော့လှန့်ကြည့်လိုက်တဲ့အချိန်အကန့်ထောက်မှာကြိုကြိုလေးထိုင်းငိုနေတဲ့အမေဖြစ်သူကိုတွေ့လိုက်ရတယ်ဗျ။ပြီးတော့သူ့အမေရှိမှလည်းလူတွေအလောင်းကောင်းနဲ့တူတဲ့ပလက်လက်အနေထားပုံစံတစ်ခုကိုမြင်လိုက်ရပါတယ်။ငါမောင်ရဲ့အမရောအမေရောနင့်ကိုပြောပါတယ်။အဲ့ဒီအရက်တွေမတောင်းနဲ့အဲ့ဒီလောင်ကစားတွေမလောက်ပါနဲ့လို့အခုတော့နင့်အဖြစ်ဆိုးနဲ့ကြုံရပြီ။နင့်ကိုတတ်တဲ့ကောင်လေးလည်းငါမရရအောင်ထောင်ချပြမယ်။ဘာပြောတယ်။ငါအသက်ခံရတယ်ဟုတ်လား။မဟုတ်လေ။အမဟုတ်လေအမရဲ့။ငါဒီမားဟာနင်မမြင်ရဘူးလား။နေမျက်စိတွေကောင်းပါသေးတယ်နော်ငါသားလေးကဇေယိုက်တာဆိုတာစိတ်ထားလေးကကောင်းပါလေအေးအဲ့ဒီလိုဖြစ်မြင်မှန်းသိရင်အမေအဲ့ဒီနေ့ကမရရအောင်တားပါလေတားရဲ့အခုတော့အမေတို့ကိုပြစ်ထားခဲ့ပြီငါသားလေးအမေရဲ့သားလေးအခုဘယ်ရီများရောက်နေပြီလဲမသိဘူးငါသေးသွားပြီလားမဖြစ်နိုင်ပါဘူးငါအကောင်းကြီးကိုအမေအမေသားဒီမလေးအမေရဲ့အမေမေအမေဖြစ်သူတော်အိမ်ွယ်ကတော့အောင်ချမ်းပြောတာကိုမကြားတာကြောင့်ငိုပဲငိုနေချပါတယ်။ဒါဆိုရင်တော့သူ့အမေရှိကအလောင်းကသူ့အလောင်းဖြစ်နေတဲ့လောက်ပြီးဆိုတာကိုအောင်ချမ်းသိသွားခဲ့တယ်ဗျ။ဒီတော့မှသူ့ရဲ့အတိတ်တွေကိုပြန်မြင်အောင်လာခဲ့မိတော့တာပါ။တကယ်တော့အောင်ချမ်းသေးပြီးတဲ့နောက်အိမ်ကိုပြန်ရောက်မလာခဲ့တာနှစ်ရက်ရှိပြီဖြစ်ပြီးမနေ့ရောက်ရင်တုတ်တန်ကိုပို့တော့မှဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ရက်လောက်ကအောင်ချမ်းသူ့အမေဆီကပတ်စံကိုလူယူပြီးဟိုဘက်ရွာမှာဖဲသွားရိုက်ခဲ့တယ်ဗျ။ကံကောင်းခြင်းတော့အဲ့ဒီနေ့ကသူ့ဖဲဝိုင်းမှာဖဲနိုင်ခဲ့ပါတယ်။ဒါတော့အောင်ချမ်းတယောက်ပတ်စံတုတ်ပိုက်ပြီးအဲ့ဒီရွာကနေသူ့ရွာဘက်ကိုနံနေဘက်6နာရီနေဝင်ဖြိုးပြလောက်ပြန်လာခဲ့တယ်ဗျ။အဲ့ဒီအချိန်ဖဲဝိုင်းမှာဖဲရှုံသွားတဲ့လူတစုကသူ့အနောက်ကနေဂုတ်ပိုးကိုဓားနဲ့ခုတ်တက်ပြီးပတ်စံတုတ်ကိုလူယူသွားခဲ့တာပါ။အလေးခုတ်ခံလိုက်ရတာကြောင့်အောင်ချမ်းဘာမှပြန်မလုပ်နိုင်ပဲနေရာမှာတည်းလဲကြတည်ဆုံသွားခဲ့တယ်ဗျ။မနက်မိုးလင်းတော့ရွာသားတယောက်အောင်ချမ်းရဲ့အလောင်းကိုတွေ့လိုက်ရတာကြောင့်ဒေါ်အင်းရွယ်စီကိုတော့အကြောင်းကြားခဲ့တာပါ။အ
ောင်ချမ်းရဲ့ဝိညာဉ်လွင်မြောနေတာအခုနေ့နဲ့ဆိုနှစ်ရက်ရှိပါပြီ။ဒါမမီထင်တဲ့အမေရဲ့ဒါအမေစကားနားမထောင်ခဲ့လို့အခုလိုဖြစ်ရတာနေမှာ။ဒီလိုနဲ့မနက်ခင်းဘက်၈နာရီလောက်ကိုရောက်လာခဲ့ပြီးရွာသားတွေနဲ့တာဝန်ရှိတဲ့လူကြီးတွေကလည်းအတုပပူဆောင်ဖို့ပြင်ဆင်စရာရှိတာပြင်ဆင်နေခဲ့ကြပါတယ်။ဒေါ်အင်းွယ်နဲ့မတ်စင်မာတို့ကလည်းဖြစ်မစင်နိုင်အောင်ငိုယိုနေကြတယ်ကြောင့်အခုအချိန်မှာတော့အောင်ချမ်းတရားအမေရဲ့မေတ္တာနဲ့အမရဲ့စေတနာတို့ကိုကောင်းကောင်းနားလည်သွားခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့အချိန်ကနှောင့်သွားခဲ့ပြီပေါ့ဗျာ။ဒီလိုနဲ့အာသူဝပူဆောင်မဲ့အဖွဲချမ်းတရားထွက်လာတော့အောင်ချမ်းကလမ်းမဘက်ကနေနှောင့်နာရခြင်းအမေဖြစ်သူရဲ့ချစ်ချင်းမေတ္တာတို့ကိုတတိယရဆိုချင်းများစွာနဲ့ကြည်နေခဲ့ပါတယ်။အမေကိုမပြုစုခဲ့မိလို့တာနှောင့်နာတွေရနေပါပြီအမေရဲ့။တကယ်လို့တန်တရားမမပြန်တွေ့ခွင့်ရရင်လေ။ဒါအမေနဲ့ပြန်တွေ့ချင်ပါသေးတယ်အမေရဲ့။ဒါအမေဘောပြမခဲ့မိတာတွေတော့အသာတောင်းပန်ပါတယ်။အခုတော့အမေရဲ့မေတ္တာစေတနာတွေကိုနားမလည်ခဲ့မိလို့တာမပြီအမေရဲ့။ဟုတ်ကဲ့ပြောပြခြင်းနဲ့အဖြစ်ပြက်လေးကဒီလောက်ပါပဲခင်ဗျာ။ဒီနေ့ရဲ့ကြောက်စရာဖြစ်ရမယ့်ဇလန်းလေးကိုမစတင်ခင်လိုက်တစ်ချက်နှိမ့်ချင်းဖြင့်စီကူအဖွဲသားများကိုအားပေးကြပါအောင်ခင်ဗျာ။ဒီအကြောင်းကိုစပြောပြရမယ်ဆိုရင်တော့လွန်ခဲ့တဲ့15နှစ်လောက်ကအေရီတိုင်းတဲ့ကမြို့နယ်တစ်ခုထဲမှာအတော်ခင်းအောင်ကြနေတဲ့တရားဥဆိုတဲ့ရွာလေးကိုစပြောပြရမယ်ခင်ဗျခင်းအောင်ကြတယ်ဆိုတာကတော့လျှက်စင်မြင့်မရှိတာရယ်လမ်းမဆက်သွယ်ရေးမဖွဲ့ပြူတာရယ်အင်တာနက်လိုင်းမရှိတာရယ်တို့ကြောင့်ပြောရတာဖြစ်ပါတယ်ရွာလေးကဟိုးအရင်တုန်းကရွာကြီးဆိုပေမဲ့အဲ့ဒီအချိန်တုန်းကတော့ရေတိုက်စားတာကြောင့်ရွာအင်ဂျင်နဲ့နဲ့ပဲရှိပါတော့တယ်ဗျတရအိုးရဲ့အနောက်ဖက်မလမကန်းမှာတော့ကြောက်ကုန်းလိုခေါ်တဲ့လူနေအိမ်စုအနှဲငယ်သာရှိတဲ့ရွာလေးတွေပါရှိပါတယ်။ကြောက်ကုန်းရွာဟာတကယ်တော့တရအိုးရွာကရှေးတိုက်စားတာကြောင့်မြေပြိုးသွားတဲ့ခြံကွက်ပိုင်ရှင်တွေပြောင်းရွှေ့နေထိုင်ကြလို့ရွာဖြစ်လာခဲ့တာပါ။တရအိုးနဲ့ကြောက်ကုန်းရွာကိုလမ်းဘေးမှာချုံမုတ်တွေနဲ့အုံမိုင်းဖြစ်နေတဲ့ရာမြူတွေကပိုင်းခြားထားတယ်ဗျ။ပြီးတော့နေရွာကြားလမ်းကလည်းချုံမုတ်တွေကြားကနေလူတွေတရနဲ့တရသွားလာရမှလူသွားလမ်းလေးပေါ်လာခဲ့တာပါထူဆန်းစွာနဲ့အဲလူသွားလမ်းရဲ့ဘေးမှာတဖမ်းမင်းတပင်ထီထီကြီးရှိနေခဲ့တယ်ဗျအဲအချိန်အဲ့ဒီတဖမ်းမင်းကြီးကတရေ၆တဲဆိုပြီးနိုင်မဲကြီးနေခဲ့ပါတယ်ရှမ်းမင်းလို့ခေါ်တဲ့အသက်25နှစ်အရွယ်အမျိုးသားဟာကြောက်ကုန်းရွာမှာနေတာဖြစ်ပြီးနောက်နေ့ကျရင်သူ့တော်ထဲမှာနှက်တင်ဖို့အတွက်တရေအုပ်ရွာတွေကသူ့အမစီမှာကြက်နှစ်ကောင်သွားယူခဲ့တယ်ဗျရွာမှာစကားကောင်းနေတာနဲ့ည9နာရီလောက်မှသူ့ရွာကိုပြန်လာခဲ့တာပါ။ခေါင်းပတ်တမ်းမိကလည်းတခဲအသိမရှိတော့မလင်တလင်ဖြစ်နေခဲ့တယ်ဗျ။ဒီလိုနဲ့ရဲမင်းတယောက်ချက်နှက်ကောင်းကိုလက်မကင်ပြီးလမ်းလျှောက်လာခဲ့တာတဖြည်းဖြည်းနဲ့တရေ၆တဲလို့နာမည်ကြီးတဲ့တဖက်မင်းကြီးအနောက်ကိုရောက်လာခဲ့ပါတယ်။နာမည်သာကြည့်တာရဲမင်းကတော့မသိရှာခဲ့ပါဘူး။ဘာလို့လဲဆိုတော့သူ့မိသားစုဝိုင်းရဲ့အတွက်တနေ့ကထင်းခုတ်ဝါခုတ်မိသွေးဖုတ်တာတို့ကိုလုပ်နေရလို့ပါဒီတော့သူ့မှာအခြားသူတွေနဲ့အလာပါတလာပါပြောဖို့အချိန်မရှိခဲ့ဘူးပေါ့ဗျာအဲ့လိုနဲ့သူလမ်းလျှောက်နေတော့သူ့အနောက်ဘက်ကနေခြေတန်တစ်ချက်ချက်သွားနေတာကိုကြားလာရတယ်ဗျဒါမှရဲမဲလှည့်ကြည့်လိုက်တော့ဘာကိုမှမတွေ့ခဲ့ရပါဘူးပြီးတော့လက်ထဲကကြက်တွေကလည်းအငြိမ်မနေတော့ဘဲနဲ့လှုပ်လှုပ်ရွရွဖြစ်လာပြီးဩလာကြပါတယ်ဟေးဘသူလဲကွာနောက်စရာမဟုတ်ဘူးနော်အဲ့ဒီအချိန်သူ့ဘေးကနေရေကနေအရေးတစ်ခုဖြတ်သွားတာကိုတွေးလိုက်ရတယ်ဗျရဲမင်းရဲ့ကြောတဲ့ချမ်းစိတ်သွားပြီးစက်သိန်းຫນွေထလာခဲ့ပါတယ်ခေါင်းတွေပွပြီးစပင်းတွေတောင်ထောင်းလာခဲ့တယ်ဗျဒါပေမဲ့အဲ့ဒီအရေးကဘာမှန်းသူမသိသေးပါဘူးဟေးဘသူလဲလို့ငါမေးနေရလေသူမေးနေပေမဲ့ဘာမှပြန်ဖြေတမ်းမကြပါဘူးအဲ့ဒီအချိန်လေအေးတွေကလည်းတိုက်လာခဲ့တယ်ဗျပြီးတော့ဖြတ်ခနဲ့အရေးတစ်ခုကိုတွေးလိုက်ရပြန်ပါတယ်ဒီအချိန်မှာပဲလက်မဲအိတ်တစ်ခုကအပေါ်ကနေကျလာပြီးသူ့ကြက်တစ်ကောင်ကိုလူယူခဲ့တယ်ဗျရဲမင်းကြောက်လန့်စွာနဲ့အပင်မော့ကိုမော့ကြည့်လိုက်တော့လူဝန်လူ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 နေရအကြီးနဲ့အကောင်တစ်ကောင်ကြောက်ဆရာကောင်တဲ့ပုံစံကိုတွေးလိုက်ရပါတယ်တရဲလို့ခေါ်ရမလားတပတ်လို့ခေါ်ရမလားပါပဲရဲမင်းတယောက်ထွက်ပြေးရမလားတောင်းမရမလားမသိတော့ပဲကြောက်ပြီးတော့ရက်နေခဲ့မိတယ်ဗျအဲဒီနောက်တပတ်ကြီးကနောက်လက်တစ်ဖက်နဲ့ရဲမင်းစီကိုလှမ်းလာခဲ့ပြန်ပါတယ်
ဒီတစ်ခါမှာတော့ရဲမဲတယောက်ကြက်ကိုပြစ်ချပြီးသူ့အိမ်ရှိရာကြီးဒုံဆိုင်ပြေးခဲ့တော့တယ်ဗျသူအိမ်ကိုရောက်တော့စကားတော့မပြောနိုင်တော့ပဲအမောဆုနေခဲ့ပါတယ်။ကန်ကောင်းစွာနဲ့တပတ်ကအနောက်ကနေလိုက်မလာခဲ့ပါဘူး။နောက်ပြောပြမယ့်အဖြစ်အပျက်တစ်ခုကတော့အယတမားနှစ်ယောက်အကြောင်းမြ။ကျော်လင်းနဲ့ဆမ်မှုလို့ခေါ်ပါတယ်။သူတို့နှစ်ယောက်ကကြောက်ကုန်းကအရက်ဖြူဆိုင်မှာအရက်တောက်ပြီးည၈နာရီလောက်အချိန်တရက်အုပ်ရွာကိုပြန်လာခဲ့တာပါ။တောနယ်ဘက်ဆိုတော့မောင်နာနဲ့လူသွားလူလာကသိမရှိတော့ပါဘူး။ဒီလိုနဲ့ကျော်လွင်ကအရက်ပလင်းကိုကရင်ဆံမုံကလည်းဒရင်ဒရိုင်းနဲ့ပြန်လာခဲ့ကြတာပေါ့ဗျာတဖြည်းဖြည်းနဲ့သူတို့တွေတပတ်ရှိတယ်လို့နာမည်ထွက်နေတဲ့တဖက်မင်းအနာကိုနှိကပ်လာခဲ့ပါတယ်မီမျော်တော့လေကျော်လွင်မှာကိုယ်ရတော့လေဟိုတရောင်းစားနေရေမင်းစားတာကောင်းလာပြီလားမင်းရင်ကအီစီကလီယာဘယ်သူတော့ကွာငါအီစီကလီယာမိချောကွာငါနဲ့အရင်ကြိုက်နေတာညာတော့ဟိုတရောင်းစားစိတ်ကြောနဲ့အခုငါကတော့ရတမကြီးကိုဖြစ်လို့ခံစားမနေပါနဲ့ကောင်းကြီးအားမိမဆိုရဲ့မျိုးကအဲ့လိုပဲကွာနောက်လင်မြင်အရင်လင်ပြစ်ဆိုတဲ့စကားလိုပဲဟာငစိမ့်မြင်ငကင်ပြစ်လှုပ်ဆမ်းမှာကွာဒါနဲ့ဒေါ်ပြူမအရက်ကတော်တော်ကောင်းတယ်နော်ဟေးရောင်းနှစ်ယောက်ကိုသုံးယောက်လို့ခံစားနေရတယ်အေးကွာငါလည်းတော်တော်မိုးနေတယ်နေမင်းကိုနှစ်ယောက်တောင်မြင်နေရတာကွာလက်ခွန်းနဲ့မှာပဲမဟုတ်သေးဘူးကွာဟေးရောင်မင်းကဘာသူလဲဘယ်မှာနေရလဲဘာလို့လိုက်လာတာလဲအမှန်တမ်းမင်းမရှိဘူးတချို့ကတပတ်လို့ခေါ်ကြတယ်နေတာဟိုအရှိရတပတ်မင်းမှာနေရဲ့ရဲတော့ရှင်တော့လိုက်လာတာဟေးတပတ်ဟုတ်လားဒီနာမည်ငါကြားဘူးတလို့ပဲတပတ်မှာတော့စံမှုန်းကတပတ်ပြောလိုက်တဲ့စကားကြောင့်အရန်ကြောက်နေပါပြီဟေးကျော်လွင်တူကတပတ်လို့ပြောနေရဟာတပတ်ကြီးပြေးတော့ဟေးအောင်ကြီးဒီအချိန်မှာတော့ကျော်လွင်တို့နေရခြေဖက်နောက်တင်းမချိတ်အောင်ပြေးကြပါလို့ဟေးအောင်ကြီးရတော့ရှင်လို့ပါဆိုရပြေးခဲ့အောင်လေကွာတပတ်ကြီးကလက်တစ်ဖက်ဆန်းထုတ်ပြီးကျော်လွင်စီကအရက်ပလင်းကိုအပင်ပေါ်ကနေလှမ်းယူလိုက်ပါတယ်ဒီအခါမှာကျော်လွင်တို့နေရထိပ်ပြတ်ပြတ်မတတ်အောင်ပြီးအတကုံပြေးခဲ့ချတော့တယ်ဗျကျော်လင်းတို့နှစ်ယောက်စလုံးအိမ်ပြန်ရောက်တော့ကြောက်ချီပန်းပြီးအဖျားဝင်ကုန်ကြတော့တယ်ဗျ။ရွာတွေကနားလက်တကြွနဲ့တက်ကြီးရွယ်တွေကရွာရောက်စီရတော့စွန့်ထားတဲ့ရေမန်းကိုတိုက်လိုက်မှသာနှစ်ယောက်လုံးပြန်ကောင်းသွားကြတာပါ။ဒါပေမဲ့မိုးရသည်ကိုပြန်ရောက်လာတော့ရေကြီးပြီးရေတိုက်စားတာကြောင့်ကမ်းမရီပြူကတဖက်မင်းလဲရေထဲကိုပါသွားခဲ့ပါတော့တယ်။အဲ့အချင်းကစားပြီးတပတ်ကြီးလိုက်တဲ့ဆိုတဲ့တဲ့င်းတို့တဖက်မင်းကတရေချောက်တဲ့ဆိုတာတို့ကိုမကြားတော့ပါဘူး။ဟုတ်ကဲ့ဒီနေ့ပြောပြချင်တာကတော့ဒီလောက်ပါပဲခင်ဗျာမင်းအောင်နေမတို့ပြန်ကြရအောင်ကွာမင်းကဘာတွေကြောက်နေရလဲကွာသူတို့ပြောတယ်လို့မင်းရလားဆိုတာငါလည်းသိကျင်တယ်အသက်အလဲပိုက်လူငယ်လေးနေရောင်အိမ်တိမ်ရှိမှရန်နေခဲ့ပြီးခဏအကြာတော့အိမ်ထဲကိုဝင်သွားခဲ့ပါတယ်အဖိုးကြာယူထွက်လာခဲ့ပါဦးကျွန်တော်တွေ့ကျင်လို့ပါဗျမင်းအောင်နေပါလေကွာမင်းကလေအော်တွေ့ကျင်နေစိုးလာပြီလေကွာဖိုးကြာရုံနဲ့အဖွားအေးစိန်တို့လေမယားနှစ်ယောက်ဟာရွာအနောက်ဘက်မှာနေထိုင်ကြပြီးဘသူနဲ့မှရရုံနော်နော်ပတ်သက်ခြင်းမရှိကြပါဘူး။သူတို့လေမယားနှစ်ယောက်ကအားချမ်းရှာချမ်းရှိတဲ့အတွက်ရွာတွေကလည်းသူတို့ကိုဘသူမှမပတ်သက်ခြင်းကြောက်ဘူးဗျာ။အဆိုးဆုံးကတော့သားတဲ့သမီးတွေကတော့အဖိုးကြာရုံတို့စီကိုလာရောက်လဲပတ်ခြင်းမရှိတယ်လို့လာပြုစုခြင်းလည်းမရှိကြတာပါ။ဒါမှမဟုတ်သူတို့လေမယားချင်းကတော့ကိုကြီးရိုင်းပင်ပြီးအချင်းချင်းဖေးမှကြပါတယ်အဖိုးကြာရုံနဲ့အဖွားအေးစိန်တို့ဟာအိုမင်းအသက်ကြီးသွားပေမဲ့လည်းတယောက်ကိုတယောက်တိတ်ချနေကြထုံးမှာပဲတနေ့တော့အဖွားအေးစိန်တယောက်ချေချော်လဲကြပြီးမြေပြင်နဲ့စောင့်မိကကောင်းကွယ်သွားခဲ့ပါတယ်
အသက်အရွယ်အချင်းကြီးကြီးနေပြီဖြစ်တဲ့အတွက်ကံမကောင်းစွာနဲ့အဲ့နေရာမှာပဲအသက်ဆုံးရှုံးသွားခဲ့တော့တယ်ဗျအဖိုးကြာယုဟာသူ့ဘဝမှာအချစ်ရဆုံးသူမရှိတော့တဲ့အတွက်စိတ်မကောင်းအတော်ဖြစ်သွားခဲ့ပါတယ်သူ့ဘဝမှာခင်တွယ်စရာဆိုလို့ဘာမှမရှိတော့တယ်လို့ဖြစ်သွားခဲ့တာပေါ့ဗျပြီးတော့သူတို့လေမယားဟာလူအတိုင်းဝိုင်းနဲ့ကင်းကွာနေတဲ့အတွက်အဖွာအေးစိန်အသက်သေဆုံးတာကိုတယောက်မှမသိကြပါဘူးအဖိုးကြာယုကလည်းဘသူ့အမပြောပြဖို့စိတ်ကူးမရှိခဲ့တာပါအဖိုးကြာယုဟာတယောက်တည်းအထီးကျန်နေတာကိုစိတ်မဖြေနိုင်တာကြောင့်အဖွားအေးစင်ရဲ့အလောင်းနဲ့ရက်အတော်ကြာအတူနေခဲ့ပါတယ်ပြီးတော့အဖွားရဲ့အလောင်းကိုညတိုင်းလဲဖတ်အိတ်ခဲ့တယ်ဗျတနေ့မှာအဖိုးကြာယုအလောင်းနဲ့ဖတ်အိတ်နေတာကိုရွာသားတယောက်မြင်သွားခဲ့ပါတယ်အဲ့ဒီရွာသားကဖားတဲ့ခရုတွေရှာရင်းနဲ့အဖိုးကြာယုအိမ်နာကိုရောက်လာခဲ့တာပါရောက်လာရင်တည်းသူအပုံနဲ့တစ်ခုခုအဖိုးကြာယုအိမ်မှာထွက်လာတာကိုသတိထားမိတာကြောင့်ဘာအနံ့လဲဆိုပြီးဝင်ကြည့်ခဲ့တာဖြစ်ပါတယ်ဒီအချိန်မှာအဖိုးကြာယုအဖွားအေးစင်းရဲ့အလောင်းနဲ့ဖက်အိတ်နေတာကိုမြင်တော့အဲ့ဒီရွာသားဟာအတော့ကိုကြောက်လန့်သွားခဲ့တယ်ဗျပြီးတော့ဒီအကြောင်းကိုတကြီးစီကိုအကြောင်းကြားခဲ့ပါတယ်တကြီးကဒီသတင်းကြတော့ရဲတပ်ဖွဲ့နဲ့စစ်အဖွဲ့တွေကိုခေါ်ပြီးအဖွားအေးစင်းရဲ့တည်ဆုံမှုကိုဆောင်ရွက်စေခဲ့တာပေါ့ဗျာစေအဖွဲမှာအဖွားအစင်းရဲ့အလောင်းကိုတဲသွားတော့အဖိုးကြာယုတရားနောက်တစ်ချိန်အသေးတွေထက်ကွက်ကြည့်ခဲ့ရပြန်ပါတယ်ဒီလိုနဲ့နောက်ရက်အနေငယ်ကြတော့အိမ်ထဲမှာအိပ်ပြီးအသက်သေဆုံးနေတဲ့အဖိုးကြာယုရဲ့အလောင်းကိုရွာသားတွေထပ်တွေ့ခဲ့ပြန်ပါတယ်တချို့ကတော့အဖိုးကြာယုကစိတ်လိုလက်ရသေဆုံးသွားတယ်လို့ပြောဆိုကြတယ်ဗျအခုလဲအဖိုးကြာယုရဲ့အိမ်မှာတက်တိသွားပြတဲ့အောင်းထင်းဟာနောက်နေ့ရောက်တော့ကိုရီလက်တွေကိုက်ခဲ့ပြီးတပတ်လောက်အပြတ်တက်သွားခဲ့ပါတယ်မျက်နာကလည်းတခုခုကိုအကြောက်လို့နေတယ်လို့နဲ့အဲ့ရပေါ်မှာအဖိုးကြာယုအဖိုးကြာယုဆိုပြီးပါဇက်ကရောင်းနေခဲ့တယ်ဗျ။အောင်တင်းရဲ့အဖေဖြစ်တဲ့တထေးဥအောင်တို့ဟာသူ့တာအခုလိုဖြစ်နေတာမြင်တော့ဒေါသပုံထထွားခဲ့ပါတယ်ပြီးတော့ဥအောင်တို့ဟာသူ့တပည့်တွေခေါ်ပြီးလက်စီပုံးနေနဲ့အဖိုးကြာယုရဲ့အိမ်ကိုသွားခဲ့တော့တယ်ဗျ။ဟေးယောကြာယုငါသားမင်းကိုဘာလို့မလုပ်လဲကွာ။ဘာဖြစ်လို့ငါသားကိုဒီလိုဖြစ်အောင်လုပ်လိုက်ရလဲ။မင်းတိတ်တော်နေတယ်ဗောဟလား။အေးမင်းငါနဲ့တွေ့မယ်။ဦးအောင်တို့ဟာအဲ့ဒီလိုပြောလိုက်ပြီးတော့သူတပည့်တွေကိုအဖို့ကြာရွေးအိမ်ကိုဓာတ်စီနဲ့လိုက်လောင်းစေပြီးမိရှုခဲ့ပါတယ်။မနေ့ရောက်တော့အောင်းထင်းပြန်ကောင်းလာခဲ့တဲ့အတွက်ကြောင့်အဖေဖြစ်သူဦးအောင်တို့တရားအတော်လေးကိုချိန်နှက်နေခဲ့တယ်ဗျ။ရွာသားတွေကလည်းဥအောင်တို့အဖို့ကြာယုအိမ်ကိုမိသွားရှုတာကိုသိကြပါတယ်။ဒါပေမဲ့ဒီကိစ္စအတွက်ဘယ်သူမှဝင်ရောက်ဆွဲဖက်ခြင်းမရှိကြပါဘူး။ဥအောင်တို့ရဲ့အရှိန်ပါဝါကအတော်အင်အားကြီးတာကြောင့်ရဲရီတောင်သူ့ကိုဝင်မရှုပ်ရဲကြဘူးဗျ။ဒါပေမဲ့ဒီလိုအိမ်မရှုပ်ပြီးတရက်လောက်အကြာမှာပဲဥအောင်တို့ဟာအလိုလိုကားမောင်းနေရင်းနဲ့ရေမတော်တဆဖြစ်ပြီးကားတစ်စီးလုံးမိလောင်သွားခဲ့ပါတယ်။ဦးအောင်တို့ရဲ့တကူလုံးကမိတွေတောက်လောင်နေခဲ့ပေမဲ့လေရွာသားတယောက်ကအမြန်မင်းငိမ့်နိုင်ခဲ့တာကြောင့်အသက်ပေးတော့လွတ်သွားခဲ့တယ်ဗျ။ဒါပေမဲ့မိကဦးအောင်တို့ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုလောင်ကျွမ်းပေးတာကြောင့်သူ့ရဲ့အရေးပြားတွေဟာမိလောင်ရာတွေနဲ့ပြည့်နှက်နေခဲ့တာဆိုတော့အဲ့ဒီဒဏ်ရာတွေနဲ့ပဲသူတသက်လုံးနေသွားရတော့မှဖြစ်ပါတယ်။ဒီအဖြစ်အပျက်ကိုသိသွားတဲ့ရွာသားတွေကတော့အဖို့ကြာရဲ့အိမ်ရှိကိုတော့ဖျက်မလျှောက်ရဲကြတော့ပါဘူး။ဟုတ်ကဲ့ဇာလန်လေးကတော့ဒီလောက်ပါပဲခင်ဗျာ။အလုံးကျေးဇူးတင်ပါတယ်ခင်ဗျာ